တာဂေတာကလိုလူခတခယွာတတုတတော်တဖတော်ဟခုစုကတဲ့တောက်ဖိုးတိတဖတာမာသတိဖတော်မိစရိစရစီတဘရတကရတစီတအစဘုတဒူလေတခိတတမတိသတ္တလူီစဘုတဒူလေရတော်တိတုသတ္တတစဘုတစီရဒူလေတစီခုတော်သစီတဝဆရုတကရတစီတစဘုတဒူလေတစီတဘတရယွာကေစီတဘတရယွာခေပွားသေးဦးစိတောပတရယွာမီယွာမီတကေတူဤသုညာမောယွာမီပတာစိတောပတရတော်လထုလောယောအလောလောပမေတိယွာခေပွားနောနောတဖာနောပနောကဆာတကားပါတကားတဟိစိပတုစိထောပတကဆာယွာလောထုလောယောအမေတသောစီအတာရှဲတတော်ပတအမူသစ်ဖလားမစ္စဝိုက်စိဝရာတစိပလူစိဘူဘုရောဘာရောယွာလဲပွာညောလဲအလူးလာတိတဖာတာထောဟီတော့တောက်ခလမူနီတာဂေတာဂရုတမီလာနဲ့တူအတွက်ယွာလာကိုဘောတိတဖာလောတာအော်တာအော်တော့တိတော်မေလေးပီယာတာကတဲ့ကတော်တာတူလိုတိတဖာကဲတော့ပါတီဘောခို့ဖို့လူလာတိတဖာလောပါတုပါတာအော်တာအော်တိတဖာလီပွာခါတိုးလေးဖို့အတတုတာတော်တာစုတာနာတိဖာနဲ့တို့နဲ့လောခိတာတိမတဲ့ဆတ်တို့လူစဘတဲတူလေးရစောပေါ်လူတရာဖတ်တူတကစီဝရာတနိစီဝရသသတိတတလူတော်လူတိတိညာလီပါတနောကတိကတာကွိတသသီဘူးတော်လာခိလေလဆကတော်ဆကတော်ခိကနာတတဖလောတာတော်တဝိတာကလာတော်တဝိတာနာအတတာတလူတော်လူပါလေအကတူကလူကပလာတာလေတာလောတာဝိအပူအို့တော်အတတာပါလေတိညာတာတာအော်လေးယွာတေလောဝဲတိတို့ပါလေစုကိနာကေဝဲတာတော်တိညာတမိတာတဖကတိကတာကေဝနေလောတာစီတော်ပဒရတပ္ပတဖို့လောတော့ကရဲ့ယွာတပါတိတမိလာလာနေမိအကြီးတော်ပါလဲအတုလိုဩတော့တာစီတော်ပဒရအပ္ပုဖို့ခိုးတော့တာမညိုကူရတို့ဥနောတမိပါဆော့ဆီဝလေးယွာကလူထားတော့ပါထုကဖတာခိုးနော်လောတော့မိပါခါတော်လိုပဲပပတာစုတနာတာအတာတို့လိုတော်လိုတော့ပပေါကလဲဘူခောနေလောတိတုဆရတော်ဆဝရစီရဒုလစီဆော့ပေါ်လူကရဲ့တခဲလဲမိကျော်လဲပါညောတဖမေမေပါတကျောပါတော့ပါတစုတနာတပါတော့ပါတကျောပါတကျောပါလဲအကောတုံတော်တမိပါအသူအတာတော့တာလဲအတိညာတာလဲတကျောပါစီကောလောပါတပန်နေစီလောတာလဲတာတိညာတမောလဲတော့တပိတမန်နေလောမေပွာလဲအတပါအောပါပါတစုပါတာတော့လဲကရတာမာကြီးအကောနေတကောတတော်ပါတော်တမိပါခင်မေသရခိစီဆဝနီတာမလိုတတိတိတာစိပိစိပုပုတော်ပါတော်ယွာတာယွာတာယွာတဖတီပွာလဲအပွေးပါကစားယွာအမီတာကလောကလောနီနော်ယွာပါလဲတာတဲပါတို့မနီတော့မာကမပါတိဟုန်နေမာကမပါကောထီပြန်နေနော်ဩပွေးနေဘူးတာပုတော်ပါတော်ယွာတာဝေတဖလဲဒီဤအတုတဖမီမာမအဲယွာမနီယွာမနီဆောစီမူဝီနေနော်မောပိနိယွာမုန်ိဘုဒ္ဓတုတိတုဖလောခါတုလိဘုဒ္ဓသုတနာပတိတာဖလောတောပုရဲ့လက်ခိဖောပလက်တိတပါနောပတရလောပသတဘူပတိတဘူအကိနေရေလဲအနာရီတောပွာမုန်ိနိဘုဒ္ဓဖို့ဘုနေတိနိစကောလောတောတောဖို့တရာတနောတောတောဖို့ဖို့တိပါသူကွာမာဝရပတိတာဖလောတောမာအတော်တပိတာမလဲဩရာဩရာဝောနောသီတော်မေလဲပညောပါတိပွဲပါခုဖို့လူလာမိစွာစီရာတော်ဖို့တရာတော်ပါလဲအမာယွာတာမာသီတော်မှာဖူးမာညောတော်မာဝီယွာတာမာသီပါတော်မူအပွေအနေဘူးနေရောနောအင်ဦးတော်စွာတာကစားရဒုတိတုဖလောလဲအနောက်စားတာဟိလေအင်းနေကလော့ပတိတာဖလောတော်တပတော်တပပါယွာလူလာတော်ပစဘတော်ဤတတုတိတုဖလောလေးယွာကလူယွာလူလာလူသောစီဘူးတော့ခါသောလိုဘုတသုတနာပိတာဖလောတပပါတော့မကုဆရုခိဆဘုခိစီနွီတော့ခိခိယနေခိစီခောနေတော့ကစားခရိအိုပွီနီကဲထော်တာလေပွာညော့ဝဓမေပါလေပွာညော့လဲမူပွီနီအဝပါပွာညော့ဖောခွာဤမေမူပွီနီအကစားလောတာမာလောတမ္မာလောလူတိတိတိမာကမဝတ္တိတော့မာကမပါကောထီတဲ့နေလို့မစ္စရာစရာမူခုနီဖရိုက်ဒေးတော့မူလောနုပတပပကပကတဲ့ကတော့ပတာခက်လက်မေတမခုဒ
kakule mubine gova to we khis ke la khisi sawu sikhi dile siki ywa hilo pa la ywa hilo pa le mubini dabano ywa do pawe abese do pakahini do ne tasadi do agi ba ne lo do tanu yo ywa pa sasi ywa do ta de ba tha do pa sasi ba pa sasi ka sa ywa ne lo we sha ya ywa sikho sawu sita dile sili la opwini name name kha gi nakho ta ma ba na ta da na le yumuni sasi bu do name ko le opwini le ta tu phi ta nyo do ywa ta sasi le ta yu ywa lo ta po kle ta po ba na kle da ne ro ta khi ni ba na ta mu da ne ro do ta ta ga do da ne na ta ro name ma la ka po ro na ka tu phi ta le ywa bu do ba ga du do na le ta lo tho tho le ho ku kle ho ku ya kedu on ale na pa so ya ke ta ni ta no ya tha ku kedu da to ta elo alo di ta lo ta blo ta pho ta ra a pho ta pa pho mu pro da pa tu ko bu pa to ya le to lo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  li sa di ta ni to le ti wa da pa li ta pro a si ya le ta sa kre o ti le mu ka na to pa si ya le ka sa kre du pro da le mu u bu ni lo yo wa sa du khi sa bu da du le khi le mu tani tani ne tala mu amu oeda le mu kana do ba kharom kalila ne lo yesu amu oeda do yesu do ple abot pa ta kos do sapithi yu yu ta le ba do ma a tho wa ne da lo sok de sakai ma ta lo lo ta lo la le no luka sa do khisita sa bu yesu da du le yesu ne mu ka do ka te ka do friday ha bu ti lo ka sa khri o bu ya le mu u bu ni ni ta to kho bu da le ne lo kimo se ta sita asawu ski dule sikhi kada ywa kado da ro samu shi do siwara ne da yi kado da ro pwa silo pwa ro si me me ma tu pa to ne yu bu ni ta pha lo me le ta pa no le ya ro tu abba se tu se tu twa su su kha kha pa sa ka do pa mu ni ni pwa ti tu tu ka tin nya le ywa ya me ywa le a ma sa si tu ro sa su le tu lo pwa le a ma ba e o ka ba ta ma ti pa ka do ro no ta ni lo ke ye pa le amata le abu daga la ne atakamba ta to to kyo dok pa tru da wen lo li so sibu so yi shimai la sat do khai wa sunni muslim wa is islamic state bu de ba to so lo apho mu khi ga do kwa le alo kamu kama o phla le ta ya ta to ta de ba se twe ti ta ba yua to to ke ki wa taklu dawe po thawada so yishmaila ki to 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 tamati ma wa lu ta do sakdo we yi ne lo me ti le tasutana daduriya ya te dawki khoki le mu kho to blo khon lo yu aso we odi pa lo ya ko sadu khi sau sili du le sinui po uro tana me to o ba ro dama no ameta so si agi ne ro me ta ti le po ka sa dawe yu a to ta di kwa di pa islam pho te pa so ne lo pei ta gado ta tu kwa ora ba manu ho pwa le lo kamu kama o phla wa le ta de ba ti pha yu a ta sin yo ti yo de lo kho ba ne le ta mo she sa do khu sa bu nui du le sa do nui sa do kho so no wa o le ka bwa bu ani ani ana lu si ma thi tho tho ro ro thi tho du ro ro thi lu ba ka bo tho pho ne lo do a to lu si do thi su su တော်တို့တို့ကလေးဟောကကလေးအတော်တကယ်ရဲ့စီတော့ထိလသိကွိတော့ကဘောထောက်ဖောကလေးဥတော်လေးခုဒုခုနော်တော့တဲမို့ရှေးဆတ်တို့ခေါ်သဘုခီစီဒီလိုခီစေစောနုကမာတာလူတော်လေးယူအားကပုတော်ပါတော့တော့လူထော်လဲတိုးဖောလဲအကျော်ယူအားနဲထောပါတာနမှုယူအားစီရတာအတတိကူပွာညောလဲအတကုထောတာတမန်မာတော်လဲဖုတ်သာခွာမှုကနော်လီလီစီကောလောထော်လီနေနေမာတာတဲ့ပါသေးပါစာတော့ya ta so ela ba ko ita de ba le ba nyo ko ba yu a ta ga nyo ba nyo do ya ta klo le ba ka ya ta ta ti ya ma ti so no a to ni ba lo ta mo shi sa do ta si khi so te da pho khwa ba tu ko bo so a ba do ha ta na le na thi na ko do le na bu na ti o le na pa shi bu do ta ba mu ta ba la u do ta wo ta pho si ba thu ko do le ya ka du ne na ya ka du kae thaw le ba klu ba tu ya ka so win na do ya ka ba do na mi li kae thaw ta so win na lo ba so win na ne ya ka so win ya do ba le a so a na ne ya ka so ya do ba ko du kha le ka ba ta so win le na pu ne lo do so a ma na ha thaw we do na ye ywa ma le thaw pwe thaw ba da ta ma le a mi ta sa ti
ดอบาลเพลเพลนี่ยากตุนยากอดมิรอตติญญาเวบานิรอดอตัมมุเสสารุสินุยยวาลปรารอสออามราอมานอสายเยยวาเอลออลออคลีตาอากะละยวาสุวีอมีตอลิสออามราฮันดอนอสารานิรอสออามราสออิเสดอสอยากุสอยุตะดอเลกอบดุนอกอบดุดอนอรุตะสอยิเสดอสอดวะอิคลีดาสอยุตะนอมารีอุพลอเลตัสสอฟีเมตตาตาตากุศลและทอพระทวดานิลอยวาสรุตเตสวุสิคุณียวาเอปวะหอโคโพดอปวัดดาเดบาวปะอวยดาหอคุเคลแค่และก็ดูเห็นแล้วคือพกเอาดึกะคอที่โตกะยะบาลสุกินาคีออดึกะลาลานีดออตุทาวะกะนิบาตามุทุยนิลอติปะเมปัตตะเดบาวปะเมปะติญญาลอปะตะเนปัตตะตะโพอนนอดอปะตุลุกสาคริละปะตะอุกิขอกิสาดอปะเมสออัมปราคลีตาตะพะเลยวาสุกวายวาปวามุตภะเลกอเลยวาดุเนเวตอมุขอบอมุนิโรเมสัตตุเยสวุสิติสอปอลุตอตระภะรกามอตินิโรตัตเตปะหันตุสุหอกุกเลตอปะรกาละมุกอลิขุโรตัตติตาปวาละนออิสวาดันตัตเตปะเมเลตดุกนะยวากุยวาตมะลุโหตุนิตอปะคะเลมาติตาสระปะคะเลมาติปะปาสิกะโลตอโรเมหุสวุสินุเมเมตุเอดายตุเมติตัตเตปะปุเลတတဘကူပွားဘာတော့မိမိတတဘကူပွားတော့သူစုကိနာဂိတမီတာကိဝော်လဲတဟိလောသူနဲ့လဲသူတုတမေတ္တာသောတိခိုးတော့မော်ရဘလူဖိုးဘာတာစုတော့တော်နေတကိတက်ကရတုတဆတုတဆဝစီစင်းနီတက်ကရတုဆတုခူဆဝစီကိခီစင်းနီတော့တက်ကရတုစီဆဝတစီတတူလတစီနီပနော့ခိုးယွာတလီယွာတစုအလေးဖခုယွာပွေကိဘာလဲအတိဆောစီလေသူစုညာတပုတဖို့တော့အတတတတဘူးတော့ဘာဘာစကိနာကမိတာသတိတတလို့တော်လို့ပွားဒါအကလူတာပေါ်တာတကားပါတကားဘာတာစိပစိဘူးစစ်တော့ပြဲမလာဘောပနခုနကသာသဆောစီစဖနေရောတော့ဖို့တဖာဘူးဒါဝီအကောခဲတဖာလော်သောက်တို့မှာမာတာဆရစခွီတဲတူလို့နူးနေတော့တမာတာစောပို့လို့အိုလေခရီသူအဖဲမှုတော့สอปอลุเลขอว่าทิวก่อเลยถ้าขอรอละเปลือยพิสุดอที่นิวราแปลบอดันนอนสิบาแพ้ตุสุกินากิดานีตุดูเนวามีตาสสิสิก็ไม่ยากลุท่าดอวันที่สิบาดันดูเนบารอตาสสิโอเนปัตนาคุบาไม่มีดีเนรอไม่ตุดูเปลตุตาสมนุตมีแลสอยู่ฮะตาแปลวะดอไม่มีสอยู่ฮะตาแปลบาคารอตาปอยาเราคือปัตตารอสิบาบาวมุเลอบาตัสกินนาก็ไปเลยเฮเลลอกิดกาอเมเยชูคริสต์ลอวะดินาฮูดารอสอบอลุตโลตโลยากลุทาอเมตัสสติดุบเลตัสสาเยชูคริสต์อเมบุลอสอบอลุปาสุลิอโลรอตัสสิเฮลอเลอโลรอวะดิกะโดดาเลอปรีตะพาตอกะโดดาเลวีกลอยากลุทาลอโอวะรอตสิกิยาคะคะตออวะดิดุเนบาตัดุเบลวีตนาเกကတုနေပါသသတိယွာကလိတာစောပလူတုပလေတာကဲတော်ရာခိဘဘောနေလို့ဘောဒီတပါလဲကစားခရစ်တာဖို့ဘူးမွန်နူနီတာဖို့တာမီတာတော့ဘတုနေပါသသတိယွာကလိတာတော့အနော်နော်ဝီလင်းတော့ကစားခရစ်ပတောက်ခိခေါခိအနော်နော်ဘတုလို့တောက်ဖလက်ခိစုတဆုတော့တော့ဘတုပလဲနေမေတ္တာသတိတန်နာခရစ်နော်တော့ဘာခါကစားခရစ်အနော်ကစားတာဝဲဟဲလိုစစ်တဲတဲလိုဟောခုတ်ကမူကလာတော့ကပီကလာတာတက်ပါတဖာလဲအခွေးတော့အယော့တော့ဆဲဘူးတိတဖာတော့ပတိညာတိညာခေါ်ဖလိုးပါဝဲလဲတာတလိုတော်လိုတော့ဘာလဲလက်ကလေးလာပတူလိုတာဒုဘလဲဝီတော့တာအော်ဘူးတော့တာသိခေါ်တော့တာဆော့တော့ပတတာပလာတာတက်ပါမာရှောတာတက်ပါအမေတာဆော့စီတော့ဘူတာသော်စီအဘူးတော့ပို့အမူတော့ဘောကွနော်ပတာမူတဆောစီနော်ပို့အိုမူဒီဟောကိုတာတဲ့ပအပွေတော့ပပခေါ်ဖလို့တာတဲ့ပလူလာအဖွေတော့အတုရော့တိတဖာမူကောလီဆော့တနေတာသုစုလာတာတဲ့ပလည်းအတုရော့တိတဖာလည်းပတဆုံးမူတော့လော်တလေးတာတဲ့ပပါတော့တာတဲ့ပလည်းပမာတပူပါတော့ပမာတိတဖာတော့တာတုပါဒုသပါဒုတော့ဘာကနေပါတော့ကိခေါ်ကြရတော့တာဆုံးမူဆုံးမဘူးตุตติตาติบาอาเนเนบะตุติปาโคโพตะพะเลตาดุดเวสีเอสิตวาสมุสิปวา